ားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့မြန်မာ Audio Book Library Channel လေးကို Subscribe လေးလုပ်ထားပေးပြီး Notify Bell လေးပါနှိပ်ထားပေးဖို့ပန်ကြားပါစေရှင်မြန်မာ Audio Book Library Channel လေးရဲ့ပရိသတ်ကြီးအားလုံးမင်္ဂလာပါရှင်ယနေ့ညတင်ဆက်ပေးမယ့်ဆလံအကြောင်းအရာလေးကတော့စာရေးသူနင်တို့ရီအင်ဝါရေးသားထားတယ်ခေါ်စာဆိုတဲ့ဇလံလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်နေပူလေးပူအောက်မှာတတိယမြေပေါ်ကပြောင်းပင်ဆက်ပင်တွေရိမ့်ရိုင်လှုပ်ရှားနေကြပါတယ်ပြောင်းပင်ဆက်ပင်တွေကြာကတဲအိမ်စု၄၅အိမ်ကိုဟိုနာတလုံးဒီနာတလုံးတန်းမြိန်နေရတယ်တပင်လေတိုးတောင်ကလွယ်၍အားလုံးဟာငြိမ်သက်တိတ်ဆိတ်လို့တစ်ချက်တစ်ချက်ထွက်ပေါ်လာတဲ့ဂျိုးကူတန်တဲ့တဲ့နဲ့အတူနေပူလေမှုတ်ထားတဲ့တဲအိမ်စုလေးတွေပေါ်မှာလွှမ်းခြုံထားတာကမန်းမုံရွတ်ပတ်တန်တဲ့တဲ့အုံးရန်ဒုံနီမိတန်အဝမင်္ဂလေးစအုံးရန်ဒုံနီမိတန်ဖယားတရားတန်ကတမဒေဝနတ်ကောင်းနှမြတ်တောဆောင်နဲ့တောင်ဆောင်နဲ့ကြတီးကောင်းကိုဆောင်းသောနတ်အပေါင်းတို့အားလုံးမတော်မူကြပါမကြင်နဲ့တော်အပြစ်များရှိရင်လဲအမိုက်မဲများအားခွင့်လွတ်တော်မူပါအသားရေနမဇပင်ဖြူဖာလျာထမင်ရေရှာနဲ့ရွတ်ဖက်မန်းမုံနေတဲ့အဖွားအုပ်ကိုတဲရင်လေးနဲ့အပြည့်ယောက်ျားမိန်းမတွေကဝိုင်းကြည့်နေကြတယ်အဖွားအုပ်ရှိန်နာမှာမဲညင်ညင်ဆောင်စုပ်အထက်ထက်နဲ့ရစ်ပတ်ထားတဲ့သုံးနှစ်ရွယ်ကလေးလေးတယောက်ကလေးကောင်းရင်မှာတော့အဖွားကိုမြောက်ချပြီးပြန်ချထားတဲ့ဆက်နဲ့ပြောင်းရောခမင်းစလောင်းဖုံးတစ်ချက်တောက်ကြတာတောက်ကြတာမှာပြည့်စည်ကက်ရောက်သည်မြအမောင်ပရောကများရှောင်ကြရှားကြအုံးဝေးရတို့ရှောင်ကြရှားကြမျက်လုံးမိုက်ထားတဲ့အဖွားအုံရဲ့ခန္ဓာကိုယ်ပိမ့်ပိမ့်လေးရုတ်တရက်ရိမ့်တိုးလှောက်ရှားလာပြီးဝုန်းကနထခုံလိုက်တော့တဲလေးဘော်ကလူပရိသတ်တွေစီကအထိတ်တလန့်အော်တန်တွေထွက်ပေါ်လာတယ်ကလေးတချို့ကစင်ပြေပြီးရင်ဝင်ထဲကကလေးတွေကအုံငိုကြတယ်ဟဲ့ကလေးမေဘယ်မလဲကောင်မမိထွေးစိန်ဘယ်မလဲဟဲ့လာခဲ့ရှေ့ကိုတိုးခဲ့အဖွားအိုလိုပဲထမင်းရေရှာနဲ့ရှေ့နားမှာထိုင်နေတဲ့ထွေးစိန်ဆိုတဲ့ကလေးမေခန့်ငငယ်လေးကဤကနေငိုချလိုက်တယ်ပြီးတော့ကြောက်ကြောက်လန့်လန့်နဲ့နောက်ဆုံရင်အမေခေါ်နေပြီကြောက်ကြောက်တယ်အမေသွားလိုက်အမေရှေ့တိုးလိုက်အောင်မဲငါကိုမကန့်လေစာလုတ်သလားဟိအဖွားကိုခုံလိုက်တာကြောင့်တဲကလေးတလုံးလုံးရိမ့်ထိုးသွားတယ်တဲဘော်ကထမင်းရေရှားတဲ့မိန်းမတွေအင်ကြီးတော်လုံးကျွန်းနဲ့ယောက်ျားတွေအကုန်လုံးလက်အုပ်တွေချီလိုက်ကြတယ်ဟဲ့နင့်ကောင်ကမှက်လောက်တားလောက်ဆုံးမထားတာနင်မမှတ်ဘူးဟဲ့နေလင်တော်ထဲမှာဝါခုံရင်ဝါကြုံစူးတေးအောင်ငါလုတ်တာဟဲ့ငါလုတ်တာလောက်ချီထားတဲ့ထွေးစိန်မျက်လုံးတွေပြူဝိုင်ပြီးတကိုယ်လုံးတုံနေတယ်အေးအခုနင့်သားကိုလည်းငငယ်ရွရွနဲ့အသက်တေးအောင်ငါတခါတည်းတေးအောင်လုတ်လိုက်ရလို့နော်မလုတ်ပါနဲ့မလုတ်ပါနဲ့အမေတော့ချက်ကြီးကိုပြောပါအောင်တုတ်သားလေးကိုမလုပ်ပါနဲ့လို့အဖွားကဝုန်းကနေတခါခုံလိုက်ပြန်တယ်ဟဲ့ထွေးစိန်နောက်ဝေလေတာကိုအဲ့လိုမပြောရဘူးဒီကောင်မလေးနဲ့တော့လို့တော့ဆိုတဲ့အတိတ်တလန့်တန်တွေထွက်လာတယ်အမိုက်မဲမို့မသိလို့ပါဗျာမသိလို့ပါထွေးစိန်ဟဲ့ငါ့
nga pyo thulo pyo le ma ti lo ba ma ti lo ba pya chou ta le ko te yang ma lou ba ne pya a pwa o ga sa bin phyu le de ta lo lo phit twa a gao ta nyai nyai lou lai de e di lo so nit ta a tat ma te chin yin nga ko jwe ya me ne win yin ti yo ma san ta min khone sau a me ta hin ne ko sa phit jwe nit ta chi chin ne kaung twa si ya me he cha la cha la he pyo lai le thwe sain jwe ba me phit ba me lo a me chauk tu oh pyo lo ba so di yu tu tu paw taw taw ma ni lo nga tei chin ne jwe ba me jwe ba me phit ba me pya အပွားကိုခေါင်းညက်ရင်ပြစ်လဲလိုက်တဲ့အချိန်ကြောင့်ဝါးကျန်းငယ်မော်တိတ်ထားတဲ့ကလေးကအုံငိုလိုက်တယ်။မိခင်လေးလိုပူလောင်လာတဲ့တားကလေးကိုဖေးစိန်ပွတ်ယူလိုက်ရင်အမေကမကြေမနက်နှကန်းကိုက်မိတယ်။ယူတူပေါ်တော့ပေမဲ့နေရာတကာထွေးစိန်မယူဘူး။မပေါ်ဘူးအမေရဲ့။ခေါင်းလောက်ဝေလာတဲ့ထွေးစိန်တို့တတီကောင်းမြေတဲအိမ်စုကလေးဟာပြောင်းဆက်ကိုစိုက်ပြိုးပြီးပြောင်းဆက်ထမင်းနဲ့ပဲအသက်ရှင်ကြတယ်လေစံထမင်းဆိုတာဘလို့ဟာလဲလို့တတီကောင်းတဲအိမ်စုမသိဘူးဆိုတာအမေလည်းသိသားနဲ့အမေရဲ့ကားလမ်းမနဲ့နေတဲ့ထွေးစိန်တို့အမျိုးတွေဟာတတီကောင်းကနေဆိုအသွားပြန်နေကုန်ခီးလောက်ရှိပေမဲ့ထွေးစိန်မမောပါဘူးဒီမှာလေဒီမှာကြည့်ထွေးစိန်လေဘင်းကပစိုးအိတ်ထောင်ထဲမှာတမင်းတို့ထမင်းစုပ်စံဖြူထမင်းနဲ့အမဲသားဟင်းတို့အသွားတော့ကတော့ဒီပစိုးအိတ်ထောင်ထဲမှာလမ်းတစ်လျှောက်တွေ့တဲ့ဟင်းရက်တွေမြစ်တွေနဲ့အပြည့်ပါအမေအကြံလေအမေကထွေးစိန်နဲ့မုတ်ဆိုးမချင်းတူပေမဲ့ညံချင်းမတူဘူးအမေကညံကောင်းတယ်ထွေးစိန်ကိုအဖေအမျိုးတွေရွာသွားခိုင်းတာလေအမေပဲအဖေအမျိုးတွေကိုပေးဖို့သွားရင်လာရင်ဟင်းသီးဟွက်တွေခူခိုင်းပြက်တွေချိုးခိုင်းတာလေအမေပဲညနေပန်းမလာတဲ့လက်ဆောင်တွေကိုထွေးစိန်မယူခြင်းဘူးအမေကအတင်းခိုင်းတာအဖိုးတန်တန်မတန်တန်ကိုကပေးစရာလေးပါတော့ကောင်းတာပေါ့တဲ့ကိုကပေးရမယ့်သူကလည်းပေးခြင်းစိရှိတာပေါ့တယ်လေအမေပြောတာမှန်တယ်အဖေတို့အမျိုးတွေလည်းစင်ရဲရှာကြတာပါပဲထွေးစိန်ခူးသွားတဲ့ဟင်းရက်တွေမြစ်တွေကိုသူတို့လည်းမတ်ရှာတယ်လေပြီးတော့အဲ့ဒီလက်ဆောင်လေးကြောင့်ပဲအဖေအမျိုးတွေကခမင်းတထုံနဲ့အမေသားဟင်းကိုတိမ်တက်စင်လိုက်စုပေးခဲ့ကြတာပေါ့ထွေးစိန်မှာနားတော်မနားနိုင်ပါဘူးလူကျင်နာလေးရတာနဲ့ရေလေးတစ်ခွက်ခတ်တော့ပြီးအပြေးလွှားပြန်ပြေးခဲ့ရတာဒါတော်ကြည့်အောင်အချိန်ကလေရွာပြန်ရောက်တာနဲ့နေဝင်มาပဲခေါ်စားကနေဝင်ရင်တယောက်မှပြေးရမှာဆိုတော့အတော်လောက်ပါပဲဒီခေါ်စားပြပြီးရင်တော့တော့ချက်ကြီးကသားလေးချက်ချင်းနေကောင်းမယ်တဲ့တော့ချက်ကြီးကကြောက်စရာကောင်းလိုက်တာထွေးစိန်ဖြင့်ခုမှသိတော့တယ်ထွေးစိန်ဗတ်ကြီးကြီးနဲ့မှတ်ကြီးတော်ထဲမှာဝါးခုံရင်ဝါးချုံကြီးစူပြီးတည်အောင်လှုပ်တာသူလှုပ်တာတဲ့တော့ချက်ကြီးကိုမှတ်ကြီးမူမူယူယူနဲ့စိတ်ဆိုးအောင်ဘာတွေပြောပါလဲမှတ်ကြီးကလည်းထွေးစိန်ယောက်ျားရဲ့မပြောရဘူးအပြောမတတ်အဆိုမတတ်မှတ်ကြီးတို့ဝါးခုတ်တဲ့တောတွေဟာဒီတောတွေပေါ့လေဝိမာဝါးရောက်ပင်တွေရိမ့်နေသွားတော့ထွေးစံရင်နဲ့ထိတ်ခနဲဖြစ်သွားတယ်မှတ်ကြီးဝါးချုံစုတာဒီဝေယုံတောများလားထွေးစံနေလျှောက်နေတဲ့ဝေယျချောက်တွေဟာအခုမှအတန်ပုတ်မြီလာသလိုပဲထွေးစံမြ мян လျှောက်ကမှဝ
ဝေယုံပင်တွေကပိုပြီးရိမ့်နှဲ့လာသလိုသရချောက်တန်တွေပိုပြီးစုညံလာသလိုပဲဖះမချောက်နဲ့နော်ငါကြောက်တတ်တာနင်းသိရသားနဲ့နင်ကအမဲသားများဆိုငန်းငန်းတက်အမလေးဒါလေးတော့မလူလိုက်ပါနဲ့ဟဲ့နင့်သားတွက်ဟဲ့နင့်သားလေးနေမကောင်းဖြစ်နေလို့ခေါ်စာပြစ်ဖို့ဟဲ့ထွေးစိန်ခြေလန်းတွေပုံမြန်လာရင်ကြောက်စိတ်ကထိမ့်မရတော့ဘူးဝေါကနေဝယုံတော်လေပြင်းတစ်ချက်အဝိတ်မှာတော့သိရချောက်တွေပေါ်မှာထွေးစိန်ကာခုံပေါက်ပြေးပြီပစိုးအိတ်ထောင်ကိုကြစ်ကြစ်ပါစုံရင်ဇပင်ဖရာဥယေဖရာနဲ့ပေါ့အမေသာသိရင်ဘလောက်စူလိုက်မလဲကြောက်တယ်အမေရဲ့မှတ်ကြီးချစ်ချီကိုပါရဲ့ငါနောက်လိုက်မလာနဲ့နော်တက်ဒီကုံရဲ့နေဝီတီယောကအမောင်ဘက်ကိုလူကျင်နေပြီရွာပြမတ်တပင်အုပ်တွေရဲ့ရိတ်ကပို့ပြီးမအောင်လုံနေသလိုပဲအမေရက်ထားတဲ့ဝါဘန်းအစ်စ်ကလေးကဝစိမ်းနဲ့လေမွှေးနေတယ်ဘန်းကလေးထဲမှာငါပြောဘက်ခင်ပြီးစံတမင်းခုနှစ်ပုံပုံထားတယ်စံတမင်းပေါ်မှာအမဲသားဟင်းကိုပုံလို့ပေါ့ရွာပြင်ဘက်ခြုံပုတ်တွေနားမှာခိုးစာဘန်းကိုထွေးစိန်ချလိုက်တယ်ပြီးတော့အမေမှားတဲ့အတိုင်းဝိုင်းရောက်မှအစ်စ်လေးနဲ့ခိုးစာဘန်းကိုတောက်တောက်ခောက်ရင်အမေသင်မေးတဲ့အတိုင်းအရှင်ကြီးအရှင်ကောင်းတို့အားစံပြူထမင်းနဲ့အမဲသားဟင်းဖြင့်ခေါ်စာများကြွေးပါလေဗျာအပြစ်ရှိကကြေတော်မူပါတပည့်တော်မရဲ့သားလေးအားအမြန်နေကောင်းအောင်မတော်မူပါလို့တော့ဆိုတဲ့စကားကိုအထက်ထက်ရွတ်တယ်အမေကခေါ်စာပြစ်ပြီးတာနဲ့မြ мян ပြန်ခဲ့တဲ့ကလေးကတအီးနဲ့ထွေးစိန်စီလက်ကလေးလန်းလို့ဘလို့လို့ချီအားပါမလဲအမေရင်ခွင်ထဲကကလေးကိုတစ်ချက်ငုံနိုင်ခဲ့ရတယ်။မျက်နာလေးကပူတော့မယ်။ဒါပေမဲ့မနှက်ပြန်စို့တက်တာသွားမှာပါ။အမေစကားကိုနားမထောင်ပဲခေါ်စာပန်းနဲ့မလန်းမကန်ကအင်ရွာကြောက်တွေပေါ်မှာထွေးစိန်ထိုင်ချပစ်လိုက်တယ်။အခုမှမောလာတယ်။တနေ့ကုန်တနေ့ကန်သွားခဲ့ရတဲ့ဖိုက်ထဲမှာရေပဲရှိတယ်။အမျိုးတွေကျွေးတဲ့ထညက်နှလုံးရယ်ပေါ့ခေါ်စာပန်းဘက်ကိုထွေးစိန်လှဲ့ကြည့်တယ်ခေါ်စာထမင်းနဲ့အမဲသားဟင်းပုံလေးတွေကဒီအတိုင်းပဲရှိနေစေပါအလိုဖျားဖျားချုံဘုတ်တွေနားစီကရိတ်ခနဲ့အလိုလိုမြင်လိုက်ရပါသလားထွေးစိန်တစ်ခုလုံးစက်သိန်းတွေတပြန်းပြန်းထထွားတယ်ခေါ်စာကိုစားဖို့နတ်တွေလာကြပြီလားနတ်တွေကတကယ်စားတာလားအမေပြောဘူးတာထွေးစိန်မှတ်မိပါတယ်နတ်ဆိုတာအငွေပဲစားတာတဲ့ထွေးစိန်ဒီဘက်ပြန်လှည့်ကြည့်လိုက်တယ်အမေကတော့မျောနေတော့မှာပဲပြန်ရကောင်းမလားအိုးမပြန်သေးဘူးနတ်တွေကအငွေ့စားကသိကြမှာမဟုတ်ပါဘူးချွတ်ချွနဲ့ချုံပုတ်လှူရှားတဲ့တွင်ထွေးစိန်လန့်ပြတ်ပြီးထခုံလိုက်တယ်ခေါ်စာဖန်းစီကြည့်လိုက်တော့ကြည်စန်းကြည်စန်းထွေးစိန်ထက်အကြံဦးသူတွေလက်ထဲကဝါရောက်မကိုကြစ်ကြစ်ပောင်းစုပ်ရင်ထွေးစိန်တဟုန်တို့ပြေးတယ်ဝတ်ကြီးဟိုလုံတန်ကဲရုတ်တီမှကလေးတွေဝိုင်းနေတဲ့ခေါ်စာဘန်းနာကိုထွေးစိန်ရောက်တာနဲ့ကလေးတွေကိုအတင်တုံးထိုးပြလိုက်တယ်ဟဲ့ဖေစာဖေစာနင်တို့နော်နင်တို့နော်ကလေးတွေကထွေးစိန်ကိုနည်းနည်းမှအေးမလုပ်ပဲသမင်းစုပ်တွေကိုလှုပ်စားကြတော့ထွေးစိန်တယောက်ကလေးတွေကိုဝါရောက်မနဲ့ခုတ်ရင်း
သူပါအတင်းလှုပ်ရှားပြလိုက်တယ်ထမင်းထမင်းစံပြူထမင်းနဲ့အမဲသားဟင်းတစ်လုံးကရေပဲရှိတဲ့ပိုက်ထဲကိုအရသာရှိရှိခုံဝင်သွားကြတယ်ပေးအောင်ဟဲ့ငါပေးအောင်တော်တော်သွားကြတော့ကုန်ပြီဘမ်းမကြံတော့တယ်အမေသာသိရင်တော့ထွေးစိန်ကိုဝဆိုင်တုံနဲ့စော်ပလော်တီးလိုက်မယ်ပါစက်ထဲကထမင်းလောက်ကိုအာရပါရဝါရင်ထွေးစိန်ပြန်ပြေးခဲ့တယ်ဝက်ကြီးတို့ဖိုးလုံးတို့ကလေးတစ်တိုက်ကသပင်ဖိုးရုပ်ဖာရထမင်းရေရှာနဲ့ထွေးစိန်နောက်ကတဟေးဟေးနဲ့တဲဘဝမှာအမေထိုင်နေတယ်အမေကိုကြောက်ကြောက်နဲ့အမေရင်ဝင်ထဲကသားလေးကိုပွေယူလိုက်တယ်ဟဲအမေခေါ်စာပြစ်လိုက်တာကလေးကိုအေးသွားပြီနွေနွေလေးပဲရှိနေတဲ့ကလေးခန္ဓာကိုယ်ကိုစမ်းသပ်ရင်ဝမ်းသာအာရအော်တဲ့ထွေးစိန်အတန်ဆုံးမှာအော်တန်နတ်နတ်ကြီးပေါ်လာတယ်ဟဲ့အယူမအပေါ်မရဲ့နေသာတည်နေတာဟဲ့သိရဲ့လားနေသာတည်ပြီးမိထွေးစိန်ရဲ့ကြောက်ရွံ့တရုတ်လိုငြိမ်သက်တောင့်တင်းသွားတဲ့ထွေးစိန်ရဲ့မေးစိတ်ပေါ်မှာတော့ထမင်းစိတ်ပြပြလေးတွေကထိတ်စင်ကုန်လို့ပေါ့ဇလန်လေးကတော့ဒီနေရာမှာတင်ပြီးဆုံးပါပြီရှင်နောက်ရက်တွေမှာလည်းစိတ်ဝင်စားကြကောင်းတဲ့မြမစာရေးဆရာများရဲ့စာပေမျိုးစားစုံလင်ကိုအတန်ဇလန်အနေနဲ့တင်ဆက်ပေးသွားမှာဖြစ်လို့ဆက်လက်ဆောင်မျောနားဆင်အားပေးကြပါအောင်ရှင်နားဆင်ပေးခဲ့ကြတဲ့တယောက်ချင်းစီတိုင်းကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ตายาเอเจนเนบัวเลเมียไปไซนနိုင်จ๋าပါซิရှင်